ဒီကဘာလောကကြီးမှာဒီကပိုင်းမှာကြီးမယ်ဆိုလို့ရှိရင်ဒီထွေမှုတိုင်မှာပေါ့နော်မရည်ရွယ်ထားတဲ့ unintended consequence ဆိုတာအများကြီးရှိပါတယ်ဥပမာပေးရမယ်ဆိုလို့ရှိရင် paracetamol ပဲကြည့်လိုက်ပါ paracetamol ကိုထုတ်ထားတာကအကြိုက်ခဲပြောက်ဖို့အတွက်ထုတ်ထားတာဒါပေမဲ့သူ့မှာမရည်ရွယ်ထားတဲ့စိုးကျိုးတွေရှိတယ်ပေါ့နော်ဥပမာအဖြစ်အဆိုင်ကိုထိခိုက်တာမဟုတ်ရင်ကြောက်ကကိုထိခိုက်တာစသဖြင့်ဒီမထင်မှတ်ထားတဲ့ unintended consequence တွေအများကြီးရှိတယ်လူတွေကဒီပစ္စည်းတစ်ခုကိုဒီထွေမှုတစ်ခုကိုဘလို့အသုံးပြုလဲမကောင်းတဲ့ဘက်မှာအသုံးပြုတယ်လားဆိုတဲ့ပုံကိုတီးပြီးတော့စိုးကျိုးတွေကောင်းကျိုးတွေအများကြီးရှိတယ်ပေါ့နော်ဆိုတော့ဒီဗီဒီယိုထဲမှာဒီ AI လို့ခေါ်တဲ့ artificial intelligence လို့ခေါ်တယ်မြန်မာလိုဆိုတော့ဉာဏ်ရည်တုပေါ့နော်ဒီဥစ္စာကလူသမိုင်းမှာပထမဆုံးတော့သူတို့ကိုသူတို့ဆုံးဖြတ်ချက်ချနိုင်တဲ့ဒီထွေမှုတစ်ခုဖြစ်တယ်ဒုတိယချက်နဲ့ idea အသစ်တွေကိုတီထွင်ပေးနိုင်တဲ့မွေးထုတ်ပေးနိုင်တဲ့ပထမဆုံးတော့တီထွင်မှုတွေဖြစ်တယ်ဆိုတော့ဒီ AI ကအရန်ကိုအဆင့်မြင့်လာတယ်ပေါ့နော်အခုနောက်ပိုင်းဆိုရင်ဒီကမိတ်ဆွေတွေမှာအသုံးပြုရလို့ရှိမယ်နော် ChatGPT လို့ခေါ်တဲ့ဒီ chatbot ပေါ့နော် chatbot ကအရန်အဆင့်မြင့်လာတယ်ကိုတိလိုတွေမေးခွန်းတွေအကုန်လုံးကိုသူဖြေချပေးနိုင်တယ်လူသားတယောက်လို reply လုပ်နိုင်တယ်ပေါ့နော်လူသားတယောက်လိုဒီ conversation လုပ်နိုင်တဲ့အဆင့်ထိရောက်လာတယ်ပြီးတော့တိလိုသမျှကိုတော်တော်များများကိုမေးလို့ရတယ်ဥပမာအဖြစ်ဒီ program တစ်ခုပေါ့နော်ဒီ programming language တစ်ခုပေါ့နော်ဒီ Python ပဲဖြစ်ဖြစ် Java လာတစ်ခုပေါ့နော်ဒီ programming တစ်ခုကိုကုတ်လေးရေးပါဆိုတော့အဲ့လောက်ထိကိုရေးပေးနိုင်တယ်အကြံဉာဏ်တောင်းရင်လည်းသူအကြံဉာဏ်ပေးနိုင်တယ်ဒီ output တစ်ခုချင်းစီတိုင်းမှာသူကမတူညီတဲ့ဒီ idea တွေနဲ့သူအဖြေတွေကိုပေးနိုင်တာဖြစ်တယ်ဆိုတော့အရန်ကိုဆင်မြင်လာတယ်ဒီ ChatGPT 3.5 ထွက်ပြီးနောက်ပိုင်းပေါ့နော်ဒီ Elon Musk အပါဝင်ပေါ့နော်ပညာရှင်ပေါင်း1000ကျော်ကအရန်စိုးရင်လာတယ်ဒီ AI ကအရန်ဆင်မြင်လာတဲ့အတွက်လူသားတွေအတွက်အန်ဒရဖြစ်လာနိုင်မယ်ဆိုပြီးအရန်ကိုစိတ်ပူတဲ့အတွက်ဒီ ChatGPT 3.5 ထွက်ပြီးခဏတာပေါ့နော်ဒီ AI research ပေါ့နော်ဒီ development လုပ်တာတွေကိုခဏရပ်ဆိုင်းဖို့ဆိုပြီးတော့သူတို့ခဏနားတယ်ပေါ့နော်ပြီးတော့ခုနောက်ပိုင်းဆိုရင် ChatGPT 4နဲ့ထွက်လာပြီးတော့ဒီ Google နဲ့ Gemini ဆိုတဲ့ဒီချက်ပေါက်လေးထွက်လာတယ်ပေါ့နော်အရန်အဆင့်မြင့်တဲ့ဒီ ChatGPT 4တောင်မှကိုပို့ပြီးတော့ smart ဖြစ်လို့ကြားသိရတယ်ဆိုတော့ဒီ AI ကအရန်အဆင့်မြင့်လာပြီးအရန်ကြောက်ဖို့ကောင်းလာတယ်ပေါ့နော်ပရိသတ်တွေထဲမှာ Stephen Hawking ဆိုတာကြားဖို့မယ်ထင်တယ်ဒီ Stephen Hawking ကယူပဗေဒပညာရှင်ဖြစ်တယ်ဒီစကြဝဠာထဲမှာရှိတဲ့ black hole ကိုရှာဖွေတွေ့ရှိတဲ့ဒီပညာရှင်ဖြစ်တယ်ပေါ့နော်ဒီပညာရှင်မဆုံးခင်မှာသူပြောသွားတာရှိတယ်ပေါ့နော်မကြတော့တဲ့ဒီအနာဂတ်မှာအရန်ကြောက်ဖို့ကောင်းလာမယ်ဤပညာကတော့ AI ဖြစ်ပါတယ်ဆိုတော့လူသားတွေနေတဲ့ဒီ AI ကိုအရန်ဆင်ခြင်ဖို့လိုတယ်ဆိုပြီးတော့သူမဆုံးခင်မှာသတိပေးသွားတာရှိပါတယ် Artificial intelligence could be a real danger in the not too distant future. It could design improvements to itself, announced for the soul. ပြီးတော့ယခုလက်ရှိအချမ်းသာဆုံးတွေမှာပါတဲ့ဒီ Tesla, SpaceX, Neuralink, Boring စသည့်ကုမ္ပဏီများကိုတည်ထောင်ထားတဲ့ founder ကြီးပေါ့နော် Elon Musk ကိုယ်တိုင်ကလည်းဒီ AI ကအခုအရန်ကြောက်ဖို့ကောင်းပါတယ်ဆိုတော့ဒီ nuclear bomb တွေ nuclear နည်းပညာထက်ကိုမှအစပေါင်းများစွာကြောက်ဖို့ကောင်းတယ်ဆိုပြီးတော့ warning ပေးထားတာလည်းရှိပါတယ် Mark my words, AI is far more dangerous than nukes. The danger of AI is much greater than the danger of nuclear warheads by a lot. ဘယ်သူပြောနိုင်ပါလဲနောက်ပိုင်းကျရင်ဒီ CEO ကားတွေဖြစ်တဲ့ဒီ Terminator ပြီးရင် Transformer ကားတွေခါလို့အနာဂတ်ကျရင်မဖြစ်လာနိုင်ဘူးလို့ဘယ်သူပြောလို့ရလဲ AI ကအရန်ဆင်မြင်လာတဲ့အခါမှာအနာဂတ်မှာပထမဆုံးနေတဲ့လူသားတွေခံစားမဲ့ရာကတော့ဒီအလုပ်ခံတွေရှားပါလာမယ်တော်တော်များများစေုံတွေတော်တော်များများကိုဒီ automation လို့ခေါ်တဲ့ဒီ AI နဲ့ထိန်းချုပ်ထားတဲ့ sales တွေမဟုတ်ရင်ဒီစက်ပစ္စည်းတွေကပဲအကုန်လုံးနေရာယူလာမှာဖြစ်တယ်ဆိုတော့လူတွေတော်တော်များအလုပ်ခံရှားပါလာမယ်2030လောက်ဆိုရင်ဒီတချို့ပညာရှင်တွေခံမှန်းထားတယ်ပေါ့နော်အလုပ်ပေါင်း300 million ပေါ့နော်တန်း300လောက်ထိကိုဆုံးရှုံးလာမယ်လို့ပြောတယ်ဒါပေမဲ့ဒီ AI ကနည်းပညာမြင့်လာတဲ့နေရာများတချို့အလုပ်ကိုင်တစ်တွေလည်းပေါ်လာမယ်လို့လည်းပြောတယ်တန်း60ခွန်အလုပ်ကိုင်တစ်တွေလည်းထပ်ပြီးတော့ပေါ်လာမယ်လို့လည်းပြောတယ်ဆိုတော့တေချာတာကတော့အနာဂတ်မှာကလူသားတွေတော်တော်များများစေုံတွေအလုပ်ယုံတွေမှာတော်တော်များများဒီစေုံတွေနဲ့အစားထိုးလာမယ်ဒီ AI နည်းပညာနဲ့အစားထိုးလာမယ်ဆိုတာတေချာသွားပြီအခုတော့မှကြည့်ပြဒီဂျပန်တို့ဒီတရုတ်တို့ကိုရီးယားတို့ဆိုရင်ဒီတချို့ဒီ restaurant တွေမှာစေုံတွေတုံးလာကြတယ်ပေါ့နော်ဆိုတော့ဒီစေုံတွေကလည်းအရန်ကိုအဆင့်မြင့်လာတယ်လူသားတွေနီးပါးကိုပြောဆိုဆက်ဆံလာနိုင်တဲ့အတွက်ကြောင့်သူကအစားထိုးလာတယ်ပြီးတော့ဒီစေုံတွေဆိုတာလည်းလက်ခပေးစရာမလိုဘူးလေသူတို့တဏီကုံနဲ့လှုပ်လှုပ်နိုင်တယ်သူတို့ကြိုက်တယ်လို့လှုပ်လှုပ်နိုင်တယ်ဒုတိယချက်နဲ့ဒီ AI နည်းပညာကြောက်ဖို့ကောင်းတာကဒီ social media တွေမှာဒီ video အတူပါတွေအရန်များလာတယ်ခုနောက်ပိုင်းဆိုအရန်များလာပြီဒီ YouTube video ပဲဖြစ်ဒီ Facebook video တို့ပြီး TikTok လို့ဆိုရင်သူဒီ AI နေပြီးတော့
ဒီအသုံးပြုထားတဲ့ဒီအတန်တွေပဲဖြစ်ဖြစ်ဒီရုပ်ပုံကားချက်တွေပဲဖြစ်ဖြစ်ပေါ့နော်အတုနဲ့စစ်ခွဲဖို့ဖြစ်နိုင်တဲ့လောက်ရှိလာပြီပေါ့နော်စာတန်းတချို့လေးကိုရိုက်ထည့်လိုက်ရုံနဲ့သူကိုလိုချင်တဲ့ပုံလေးတွေထုတ်ပေးတယ် realistic video တွေပြီး realistic ဒီ photo တွေတခါတည်းထုတ်ပေးနိုင်တယ်ပေါ့နော်ဆိုတော့အရန်ကိုအဆင့်မြင့်လာတယ်ဆိုတော့ဒီ social media တို့ဒီ news တို့ကအတုလားအစစ်လားခွဲဖို့ကအရန်ခက်ခဲလာတယ်ပေါ့နော်ခုနောက်ပိုင်းဆိုရင်ဒီရုပ်ဆောင်တာတွေဘာတွေဆိုလို့ရှိရင်တော့သူက AI နဲ့သုံးလာကြတယ်ကွာဆိုတော့နောက်ပိုင်းကျရင်ဒီအနုပညာရှင်တော်မှသူတို့အလုပ်ရှိမှရှိတော့မှာ AI နည်းပညာတွေအကုန်လုံးသုံးကြတယ်ဒီတေပိသားတွေတော့ကွာပြန်ပြီးတော့အတရုပ်ဆောင်နိုင်တဲ့အထက်ကိုနည်းပညာအရန်ဆင့်မြင့်လာတယ်ပေါ့နော်နောက်ထပ်တစ်ခုကဒီ AI ကြောင့်ပေါ့နော် AI နည်းပညာအသုံးပြုထားတဲ့ဒီဆက်လက်နဲ့ပစ္စည်းတွေအရန်ဆင့်မြင့်လာတယ်ဆိုတော့နောက်ပိုင်းကျရင်လူသားတွေတော့မှတိုက်ဆရာမလို့တော့ပဲနဲ့ဆေးအုပ်ချင်းတိုက်ရမယ်ဒီ transformer ကားတွေလို့ဖြစ်လာတော့မယ်ခုနောက်ပိုင်းဆိုပေါ်လာတယ်ပေါ့နော်ဒီ drone သေးလေးတွေအဲ့မှာသူကကင်မရာတက်ထားတယ်သူကလူတယောက်ကိုတက်ချင်တယ်ဆိုလို့ရှိရင်ဒီသူ့ရဲ့ဒီ drone လေးမှာပေါ့နော်သူက data လေးထည့်ထားတယ်ပေါ့နော်ဥမာလူတယောက်ရဲ့တက်ပုံကိုထည့်ထားတယ်ကွာဒါပေမဲ့အဲ့ drone ကပြန်သွားပြီးတော့လိုက်ရှာတယ်ပေါ့နော်အဲ့လိုလိုက်ရှာတယ်အဲ့လိုစကန်ဖက်ပြီးတော့သူဟုတ်တယ်ဆိုလို့ရှိရင်တခါတည်းသူ့နောက်အရှိန်ပြင်းပြင်းနဲ့ဝင်တိုက်ပြီးနှစ်ဖို့ဝင်တိုက်တယ်ပြီး explode ပေါက်ကွဲသွားတယ်ကန်တို့ face ID တို့ဖတ်တာတွေမှာအရန်တိကျလာတဲ့အတွက်အရန်ကို unreal များလာတယ်ပေါ့နော်ဒီ privacy ဆိုလည်းသိမရှိတော့ဘူးလူတွေကဘယ်လိုအသုံးပြုလဲဘယ်နေရာမှာအသုံးပြုလဲဆိုတဲ့ပုံမူတည်ပြီးတော့ဒီထွေမှုတွေကအရန်ကိုကြောက်ဖို့ကောင်းလာတယ်လူတွေကသာမကောင်းတာပေါ့နော်လူတွေကမကောင်းတာပါတကယ်တော့ဆိုတော့ဒီ AI နည်းပညာတွေကိုစစ်ဖက်တွေမှာအသုံးပြုတယ်ဒီလူတွေကိုတတ်ဖို့နေရာမှာအသုံးပြုလာတဲ့အတွက်ကြောင့်အရန်ကိုကြောက်ဖို့ကောင်းလာတယ် AI တွေကြောင့်ပေါ့နော်နောက်ပိုင်းကျရင်လူတွေရဲ့ trauma မှုကအရန်နည်းလာမယ်လို့ပြောတယ် AI တွေကပဲအကုန်လုံးကိုထိန်းချုပ်လာမယ်ပြီးလို့ရှိရင်ဒီစစ်ရုံတို့ဘာလို့မှဆိုလို့ရှိရင်လည်းနောက်ပိုင်းဆရာဝန်တွေနေရာမှာအစားထိုးနိုင်တဲ့အထိကိုဖြစ်လာမယ်ဆိုတော့မိတ်ဆွေစဉ်းစားကြည့်ဗျာဒီစစ်ရုံသွားတတ်တယ်လူသားကနေပြီးတော့ပြုစုခြင်းမဟုတ်ပေနဲ့ဒီစစ်ရုံကနေပြီးတော့လာပြီးတော့ပြုစုတယ်ကုသတာကိုကိုကခံချင်လားပေါ့နော်စဉ်းစားကြည့်နော်ဒီလိုတကယ်လူသားတွေမှာပဲရှိတဲ့ဒီခံစားချက်တွေဒီမြစ်တာတွေကျင်နာခြင်းတွေဒီစစ်ရုံတွေမှာရှိနိုင်ပါမလားလာပြီးတော့ပြုစုတယ်လာပြီးတော့ကိုယ်ဆောင်းလျှောက်တယ်ဆိုလို့ရှိရင်ကိုဂျင်းနေပါမလားစဉ်းစားကြည့်နော်အဲ့လိုမျိုးနောက်မှကျရင်အဲ့လိုမျိုးဖြစ်လာမယ်လို့ပြောတယ်ပညာရှင်တွေကခံမထားတယ်ပေါ့နော်ပြီးတော့ဒီ AI နည်းပညာအရန်ကြောက်ဖို့ကောင်းတာကအရန်ထိန်းချုပ်ဖို့ခက်လာမယ်နောက်ပိုင်းကျရင်ဘာလို့လဲဆိုတော့ဒီ AI နည်းပညာကသူတို့ကိုသူတို့တီထွင်လို့ရသွားပြီသူတို့ကိုသူတို့ဆုံးဖြတ်ချက်ချနိုင်တယ်ပြီးတော့သူတို့ကစမ်းသစ်တဲ့ idea တွေကိုလည်းသူတို့ထွင်နိုင်တယ်ဆိုတော့ခက်တာကနောက်ပိုင်းကျရင်လူသားတွေရဲ့အကူအညီမလိုတော့ဘူးသူတို့ဘာသာသူတို့တီထွင်လာနိုင်မယ်စီးရုပ်တကောင်ထုတ်လို့ဆိုရင်နောက်တကောင်သူတို့ကသူတို့ပွားတော့ပဲသူတို့အသိပညာရှိသွားပြီဒီ internet မှာပေါ့နော်ဒီ typing လုပ်တယ် ChatGPT တို့ဘာလို့မှကိုကမေးခွန်းမေးတယ်အကုန်လုံးမေးတဲ့ဟာတွေသူက AI ကစုနေတာသူတို့ကိုသူတို့တင်ယူနေတယ်သူက self learning လုပ်နိုင်တယ်ဒီ AI နည်းပညာကကို input များ data တွေများထည့်လေမေးခွန်းများမေးလေသူ့ကိုပို့ပြီးတော့လိမ်မာအောင်လုပ်နေတယ်လို့ပဲသူ့ smart ဖြစ်အောင်ပို့လုပ်ပေးနေတယ်လို့ဖြစ်နေတယ်ဆိုတော့နောက်ပိုင်းကျရင်အရန်ပို့ပြီးတော့ဆင်းမြင့်လာမယ် data များသူရလေသူ့တို့ကပို့ပြီးတော့ပညာရှိလေပဲအခု AI ကို develop လုပ်နေတဲ့ဒီပညာရှင်တွေကိုတိုင်ကိုကAI ကဘလောက်စွမ်းကြောင်းကိုသူတို့ကြောက်တယ်ကွာလောက်တာကသူတို့ပဲ AI နည်းပညာကိုသူတို့ program ရေးတယ်ဒီ machine learning တို့ neural network တို့ deep learning တို့အကုန်လုံးသူတို့ပဲလုပ်တယ်ဒါပေမဲ့ AI နည်းပညာတွေဘလောက်တဆွမ်းနိုင်ကြောင်းကိုသူတို့အရန်ကြောက်တယ်လို့ပြောတယ်အကုန်လုံးနားမလည်နိုင်ဘူးတဲ့ I'm really quite close to very close to the cutting edge in AI and it scares the hell out of me it's capable of vastly more than almost anyone knows and the rate of improvement is exponentialဒီအနာဂတ်မှာလူသားတွေနဲ့စီးရုပ်တွေနဲ့ဒီ transformer ကားတွေအလိုမျိုးစီးရုပ်တွေများမရှိလာနိုင်ဘူးလို့မထင်ဘူးလားဘယ်လိုမျိုးမြင်လဲပေါ့နော် AI ကိုကြောက်ရလားပြီးတော့ကြောက်ဖို့ကောင်းတယ်လို့မြင်လားကိုယ့်ရဲ့ထင်မြင်ချက်တွေကို comment section ထဲမှာရေးခဲ့ပေးပါအောင်ကျေးဇူးတင်ပါတယ်